ကျွန်တော်စပြီးတော့2013ကစလုပ်ခဲ့တဲ့ဟို Brighter လေးတစ်ခုကြောင်းပြောခြင်းလို့ပါအဲ့တော့ကျွန်တော်2013ခုနှစ်မှာစပြီးတော့ဟိုကျွန်တော်ကလက်ရှိကအစိုးရအလုပ်တာဝန်ထမ်းဆောင်နေတာပေါ့အစိုးရဆရာဝန်တယောက်ဖြစ်တဲ့အတွက်ဟိုစေယုံနေမှာမရှိစင်ရဲသားတွေနာမကျန်းဖြစ်တာတွေနေမကောင်းဖြစ်တာတွေတွေ့ကြုံလာတဲ့အခါကျတော့သူတို့ကိုအထောက်ပံ့ရတာလေးတစ်ခုလုပ်ပေးမယ်ဆိုပြီးတော့ကိုယ့်ရဲ့အားလက်ချိန်မှာလုပ်မယ်ဆိုပြီးစစဉ်းစားတဲ့စိတ်ကူးလေးကိုအကောင့်ထဲပေါ်ပြတာပါအဲ့တော့ကျွန်တော်တို့ဟိုမြန်မာလူမျိုးတွေကဘလို့ဖြစ်လဲဆိုတဲ့အခါကျတော့ဈေးရုံဈေးကန်းဆိုရင်တုံတန်ရုံမသွားချင်ကြပါဘူးကြောက်ကြပါတယ်အဲ့တော့တနင်္လာတလောက်တော့ကိုယ့်အိမ်မှာရှိတဲ့ဈေးဝါလေးနဲ့အရင်ပြောက်အောင်လုပ်မယ်ဒါမှမပြောက်ဘူးဆိုရင်လည်းဟိုကွန်ရွက်လေးစားမယ်ပမာဈေးလေးသုံးမယ်အဲ့လိုကနေတဆင့်အဲဟိုဒီတယ်နည်းနည်းပို့ပြီးတော့မပြောက်တော့ဘူးဆိုတဲ့အခါကျတော့ဟိုကျွန်တော်တို့ဈေးဆိုင်လေးမှာဈေးလေးကိုတင့်တော်တဲ့ထဏလေးဝယ်တောက်မယ်အဲ့လိုကနေတဆင့်မှကျွန်တော်တို့ဘလို့မှမတတ်တာဘူးဆိုတော့မှဈေးုံဈေးကန်ကိုရောက်ကြပါတယ်အဲ့လိုမှမဟုတ်ရင်လည်းဟိုရက်ွက်ထဲမှာရှိတဲ့ဈေးကန်းတွေကိုပဲသွားကြတာပေါ့အဲ့လိုသွားတဲ့အခါကျတော့ဟိုတချို့ဈေးကန်းကိုမသွားနိုင်တဲ့ကျွန်တော်လူတန်းစားတည်းရဲ့လည်းရှိပါတယ်ဥပမာဟိုလက်လုံလက်စားသမားတွေဒီအဲ့ဒီကျွန်တော်စလုပ်ခဲ့တဲ့2013ခုနှစ်ပတ်ဝန်းကျင်လောက်ဆိုရင်ဒီနေ့မှလောက5,000လောက်ရတယ်ဆိုရင်ဟိုသူတို့ကသူတို့မိသားစုထဲမှာလူ2ယောက်လောက်နေမကောင်းဖြစ်ပြီးဆိုရင်ရက်ွက်ထဲမှာရှိတဲ့ဈေးကန်းကိုဟိုတယောက် 1,500 2,000 ပေးပြီးတော့မသွားနိုင်ကြပါဘူး။သွားနိုင်ကြတဲ့အခါကျတော့ကျွန်တော်ကအဲ့လိုလူမျိုးတွေအတွက်ဟိုပြီးပြည့်စုံတဲ့ဝန်ဆောင်မှုတော့မဟုတ်ဘူးပေါ့။ပထမဦးဆုံးစပြီးတော့ကျန်းမာရေးနဲ့ပတ်သက်လို့နီးမှန်လမ်းမှန်လမ်းညွှန်မှုတစ်ခုရအောင်လုပ်ပေးနိုင်တဲ့စီကံလေးတစ်ခုဖွင့်မယ်လို့စဉ်းစားလိုက်ပါတယ်။အဲ့လိုစဉ်းစားပြီးတဲ့အခါကျတော့ဟိုကျွန်တော်လည်းဟိုပထမတော့ကျွန်တော်စီကံမှာထိုင်မယ်။ထိုင်ပြီးတဲ့အခါကျတော့စီတော့မပေးနိုင်ဘူး။ခါမဲ့တော့ကြည်ပေးမယ်ဆိုပြီးတော့စဉ်းစားပြီးတော့ကျွန်တော်တို့ဟိုမိဘမဲ့ကလေးချောင်းရှိတယ်ဘုံချောင်းတစ်ချောင်းမှာကျွန်တော်စပြီးတော့ဖွင့်ပြခဲ့ပါတယ်အဲ့လိုစပြီးတော့ဖွင့်တဲ့အခါကျတော့ဖွင့်တဲ့မှာမိဘမဲ့ကလေးလေးတွေမှာရှိတဲ့ပွေးတွေဝဲတွေညင်းတွေတက်တွေကိုစကူပါတယ်စကူရင်းကူရင်းနဲ့နောက်တော့အဲ့ဒီချောင်းသားမိဘလေးတွေပါပါလာတယ်သူတို့လည်းသူတို့နာစီချောင်းဆိုးလေးတွေတိုင်းမြင်ခြင်းနဲ့သူတို့ရဲ့သူ့ဂျိုစီဂျိုတောက်နေတဲ့ဆေးလေးတွေမှန်ကြည့်ပေးပါလှုပ်ပေးခြင်းနဲ့ဆိုပြီးအဲ့လိုနဲ့တစားတစားလူနာတွေကများလာပါတယ်အဲ့လိုများလာတဲ့အချိန်မှာကျွန်တော်လှုပ်တဲ့အကြောင်းအရာလေးတွေကိုလည်းကျွန်တော် Facebook မှာစာရေးပြီးတငယ်ချင်းတို့ကြီးဒီငါတို့တော့ဒီလိုအလုပ်လေးတွေတွဲပြီးတော့လုပ်ကြရင်ကောင်းမယ်ဆိုပြီးတော့ကျွန်တော် Facebook မှာ post တစ်ခုတင်လိုက်ပါတယ်တင်လိုက်တဲ့အခါကျတော့ဟိုတငယ်ချင်းတွေကလည်းငါတို့အားတဲ့ချိန်လေးတွေမှာတော်တော်ထင်ဝင်တဲ့အတူဝိုင်းပြီးတော့ကူညီပေးမယ်ဆိုပြီးတော့အဲ့တော့ဆရာဝန်လေးတွေများလာတာပေါ့များလာတဲ့အခါမှာတခြားတငယ်ချင်းတွေကလည်းငါတို့ကဆေးလောကတော့မဟုတ်ဘူးငါတို့နိုင်တာတော့ဟိုဆေးဘိုးတော့နိုင်တယ်ဆေးဘိုးလေးတွေအေးငါတို့တတ်နိုင်တယ်လောက်အားဆေးလေးတွေလူကျင်တယ်ကွာပါဆေးလေးတွေလူကျင်တယ်ကွာဆိုတဲ့ငါတို့အားဆေးလူမဲ့အစားအတွေးချိုစီချိုဆေးလေးတွေလူရင်ကောင်းမယ်တွေးတို့ကြဆေးလေးတွေလူရင်ကောင်းမယ်ဆိုပြီးတော့ကျွန်တော်ကအကြံပြုပါတယ်အဲ့လိုနဲ့တစားတစားတဖြည်းဖြည်းများပြားလာတဲ့အခါကျလူနာတွေကလည်းဟိုဈေးလည်းရတယ်ဈေးကူတာမှုလည်းအခမဲ့ရတယ်ဆိုတာသိတဲ့အခါကျတော့ဈေးကန်းကတဖြည်းဖြည်းနဲ့ဟိုသူဖွင့်တဲ့ရက်ွက်တွေပုံဝန်းကျင်မှာလူနာတွေကများလာပါတယ်အဲ့လိုမျိုးပဲအဲ့ဒီပုံလေးတွေဟို Facebook ပေါ်တင်ကျွန်တော်နဲ့တငယ်ချင်းတွေမိတ်ဆွေတွေတွေ့တဲ့အခါမှာဒီအကြောင်းလေးတွေပြောတဲ့အခါကျတစားတစားနဲ့ဟိုလူကစေဘဝိုင်းလူဒီလူကဝိုင်းလူနဲ့ဈေးကန်းတဖြည်းဖြည်းနဲ့ရုပ်လုံးလေးကြွလာပါတယ်ဒါ2013နှစ်ကုန်ကန်နီးလောက်မှာပေါ့2013 6 လပိုင်းကစပြီးတော့2013ဒီဇင်ဘာလောက်မှာနည်းနည်းရုပ်လုံးကြွလာ2014မှာတော့တဖြည်းဖြည်းတော့မိတ်ဆွေအပေါင်းအသင်းညစွာကဝိုင်းဝန်းပြီးတော့လူကြလာပါတယ်အဲ့မှာတင်ကျွန်တော်ကအလူငွေကိုတနေ့တာစေဝါဒါနအလူဆိုပြီးတော့သတ်မှတ်လိုက်ပြီးတော့5,000သတ်မှတ်လိုက်ပြီးတော့အဲ့ဒီ5,000ပိုးစေကိုပတ်ဝန်းကျင်ကိုဝယ်ပြီးတဲ့အခါကျအဲ့နေလာတဲ့လူနာတွေကိုစေပေးတဲ့အခါကျတော့5,000ကျော်သွားတဲ့အခါကျတော့လေဟိုချန်တဲ့လူတွေကျတော့လေစေမရဘူးပေါ့အကယ်၍တချို့နေ့တွေကျတော့လေ5,000အောင်မကုန်တာတော့ရှိတာပေါ့အဲ့လိုနဲ့ပဲအဲတစားတစား2014နှစ်ကုန်ကန်နီးလောက်ကျတော့ကျွန်တော်ရဲ့ဟိုဒီအခမဲ့စေကန်လုတ်တဲ့အဲလုတ်ရလေးရတဖြည်းဖြည်း Facebook ပေါ်မှာလဲအဲဟိုတငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကတည်လာကြတယ်တည်လာကြတဲ့အခါကျတော့ဟိုတည်လာကြတဲ့အခါကျတော့
ဝိုင်းပြီးတော့တဖြည်းဖြည်းလှူလာကြတာပေါ့လှူလာလေးတွေကတဖြည်းဖြည်းများလာတဲ့အခါကျတော့ကျွန်တော်ကအလူကိုနှစ်မျိုးခွဲလိုက်ပါတယ်ကျွန်တော်တို့တနေ့တာစေဝါဒါနအလူနဲ့လစဉ်ကြီးအလူဆိုပြီးတော့ခွဲချမ်းလိုက်ပါတယ်အဲ့တော့လစဉ်အလူဆိုတာတော့တချို့တငယ်ချင်းတွေကငါတို့တနေ့တာလုံးတော့တာဝန်ယူနိုင်ဘူး5000 6000အဲ့တော့ငါတို့နိုင်တဲ့လောက်တစ်လောက်1000ထည့်မယ်ဒီလူကတစ်လောက်2000ထည့်မယ်ဒီလူကတော့တစ်လောက် 2000 ထည့်မယ်ဆိုပြီးတော့အားရတယ်ဘာဖြစ်ဖြစ်ဟို1000ပဲဖြစ်ဖြစ် 2000 ပဲဖြစ်ဖြစ် 5000 ပဲဖြစ် 2000 ပဲဖြစ်ဖြစ်စုလိုက်ကြရင်ကောင်းမယ်ဆိုပြီးတော့စုကြခြင်းအပြင်ကျွန်တော်ဈေးကန်လေးရလဲပတ်လို့ရပါတယ်အဲ့တော့ဈေးကန်ရဲ့ကုန်ကြစိတ်တွေဘာတွေဈေးဝယ်တာဘာတာနောက်တော့ညပြလာပါတယ်ညပြလာတဲ့အခါကျတော့ဒီတနေ့တာနဲ့လာခြင်းခြေတွေကနေပြီးတော့ကျွန်တော်တို့သုံးပါတယ်နောက်တော့အဲ့မှာလူကျင်တဲ့လူတွေရတဖြည်းဖြည်းများလာတဲ့အခါကျတော့ကျွန်တော်တို့ကဲဈေးကန်ကိုလူရှင်မရှိတဲ့အခါမှာဘယ်လိုရက်တည်မလဲဟိုဒိုနာဘန်အောက်ဖြစ်သွားရင် sustainability ကိုဘယ်လိုစဉ်းစားမလဲဆိုတော့ကျွန်တော်တွေးပြီးတော့ဒါဆိုရင်တချို့ဟိုကျွန်တော်မွေးနေ့မှာလူကျင်တဲ့တချို့ကတော့ဟိုကလေးမွေးနေ့မှာလူကျင်တဲ့အဲ့လိုလူကျင်တဲ့လူတွေအတွက်ကိုကျွန်တော်ရာသက်ပံဆေးပရိသတ်ပင်ဆိုပြီးတော့သတ်မှတ်လိုက်ပါတယ်အဲ့တော့ရာသက်ပံဆေးပရိသတ်ပင်ကတော့အနည်းဆုံး3000လူရမယ်ပေါ့အဲ့လို3000လူမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီရာသက်ပံဆေးပရိသတ်ပင်ကိုမသုံးမဲနဲ့ပန်ထဲမှာထည့်ထားမယ်တဖြည်းဖြည်းနဲ့ဟိုရာသက်ပံဆေးပရိသတ်ပင်များလာတဲ့အခါ1000-2000လောက်ဖြစ်လာတဲ့အခါအဲ့ဒီရဲ့ဘန်ဒိုးနဲ့ကျွန်တော်တို့လာစဉ်လေပတ်လို့ရအောင်ဆိုတဲ့စိတ်ကူးလေးနဲ့ရာသက်ပံဆေးပရိသတ်ပင်ဆိုပြီးကျွန်တော်ကနောက်ထပ်အလူတစ်ခုထပ်တိုးချဲ့လိုက်ပါတယ်အဲ့တော့အလူက3မျိုးကျွန်တော်စီလူလို့ရသွားတာပေါ့အဲ့မှာလည်းကျွန်တော်တို့ဈေးကန်းကလည်းတဖြည်းဖြည်းနဲ့ဟိုဈေးကန်းတစ်ကနေပြီးတော့နှစ်ဆိုတာဖြစ်လာပါတယ်ကျွန်တော်အရင်တုန်းကဟိုဈေးသွားကူပူတဲ့ဟိုတောင်တကုန်ဟိုတီတီမင်္ဂလာရွှေဘုံမူចောင်းတိုင်မှာလဲအဲအရိယာဆရာတော်ကငါးစီမှာတော့ဈေးကန်းလေးဆောက်ဖို့အတွက်အဆောက်အဦလူရှင်တွေကအလူခံပေးမယ်ဆိုတော့ထင်ဝင်တပတ်တကာပြည်ပြလာပြီးဖွင့်မှာဆိုပြီးတော့ပြောတဲ့အခါကျကျွန်တော်တို့ကအားဒါဆိုရင်တော့ကျွန်တော်တို့ဒီမှာရှိတဲ့လောအပ်ပေးဆရာဝန်တွေနဲ့ဆရာမတွေနဲ့ဈေးတွေကိုချင့်ချိန်ပြီးတော့တူပြီးတော့လို့စူးစမ်းကြည့်ပါမယ်ဖရားဆိုပြီးတော့စူးစမ်းလိုက်တဲ့အခါမှာဈေးကန်းနှစ်ဆိုတာဖြစ်လာပါတယ်2014နှစ်ကုန်ကန်ဒီမှာပေါ့အဲ့လိုဖြစ်လာတဲ့အခါကျတော့လည်းမနေရုံခံရပါတယ်။ဘာကြောင့်ဆိုတော့ဈေးကန်းတက်မှာလူနာတွေကရောက်နေတယ်။ဈေးကန်းနှစ်မှာလည်းလူနာတွေကရှိတယ်ဆိုတဲ့အခါကျတော့ဈေးကန်းတက်နဲ့နှစ်ချာမှာပြာများသွားတဲ့အချိန်ကြီးရှိပါတယ်။အဲ့လိုပြာများသွားလာတဲ့အခါကျတော့နောက်ပိုင်းကျွန်တော်လှုပ်အားပေးဆရာဝန်တွေပို့ပြီးတိုးချဲ့ပြီးခေါ်လာတယ်။ဈေးဘိုးတွေလူငွေကောက်တာတွေကိုတိုးချဲ့ပြီးတော့ကောက်လာတယ်။အဲ့လိုနဲ့တစားတစားကိုစားလုပ်ခဲ့တဲ့အလုပ်တစ်ခုကိုဟိုစင်စက်မပြတ်ရက်တီလို့ရအောင်ဆိုပြီးတော့ဟိုတောက်လျှောက်ကိုစူးစားခဲ့တာပေါ့စူးစားခဲ့တဲ့အခါကျတော့ဘက်ဘက်ကဟိုပြည်တွင်းပြည်ပအလူရှင်တွေနောက်အလူခံပေးတဲ့ပုံကိုယ်တွေတငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကလည်းဒီဈေးကန်းလေးပျက်စီးသွားမှာရက်သွားမှာမလိုလားတဲ့အတွက်ကြောင့်သူတို့ကလည်းအားလုံးဝိုင်းဝန်းပြီးထောက်ပံ့ညားတဲ့အခါမှာကျွန်တော်ဈေးကန်းလေးကဆက်ပြီးတော့ရက်တီလို့ရသွားပါတယ်အဲ့ဒါနဲ့ကျွန်တော်တို့2015ရောက်လာတဲ့အခါမှာဈေးကန်းတည့်ရဲ့နှစ်ရဲ့အပြင်3 4 5ဆိုပြီးတော့ဈေးကန်းတွေတိုးချဲ့ဖြစ်ပါတယ်အဲ့တော့ခုနောက်ဆုံးမှာတော့ကျွန်တော်တို့ဈေးကန်း5ကန်းနဲ့ရက်တန်နေတာပေါ့ဈေးကန်း၅ကန်းရဲ့အပြင်တော့ကျွန်တော်တို့ကုလူရောဇယ်အခြေအနေမှာတော့ဘတ်ဂျက်အခြေအနေရရောလူအင်အားအခြေအနေရရောကျွန်တော်ရဲ့စီမံခန့်ခွဲနိုင်မှုစွမ်းအားရရောကျွန်တော်တို့ငားမှာပဲရက်ပြီးတော့ဒီ၅ကန်းကိုပဲပို့ပြီးဒီထက်ဝန်ဆောင်မှုတွေများအောင်ဆိုပြီးတော့ပဲစဉ်းစားထားပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ငွေကြေးနဲ့ပတ်သက်လို့ပြောချင်တာကတော့ကျွန်တော်ဟာတခြားလူတွေရဲ့အများပြည်သူတွေရဲ့ငွေကြေးနဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်ကျွန်တော်မှအမြဲတမ်းတန်ရှင်းမှုရှိအောင်ခြားစားမှုရှိအောင်အမြဲတမ်းကြိုးစားပါတယ်အဲ့တော့ကြိုးစားတဲ့အခါကျတော့ကိုယ့်အကိုတယောက်တည်းကိုယ့်လက်ပြကိုယ်လုံနေတာနဲ့ယုံလို့မပြီးပါဘူးကျွန်တော်တို့ဖွင့်လင်းမြင်သာမှုရှိအောင် third party ခေါ်တဲ့ဟိုကျွန်တော်တို့ဈေးကန်းရဲ့ဝန်ထမ်းတွေမဟုတ်ဘဲနဲ့ဈေးကန်းရဲ့မိတ်ဆွေတွေမဟုတ်ဘဲနဲ့လူရှင်တွေလည်းမဟုတ်ဘဲနဲ့တတိယမြောက်အင်အားစုဖြစ်တဲ့ပြင်ပစင်းစစ်အဖွဲ့ပါကျွန်တော်2014ကနေစပြီးတော့ခေါ်ပြီးတော့ဟိုစစ်ဆေးခံခဲ့ပါတယ်အဲ့လို external audit တွေလုပ်ပေးတယ်လုပ်တယ်နောက်တစ်ခါကျတော့ဟိုငွေကြေးမှာကျွန်တော်တို့ဘယ်ဟာကိုဘယ်လိုသုံးမယ်ကျွန်တော်တို့ရသမျှဟိုအလူငွေတွေဟာစေဘူးစစ်စစ်တရားရခိုင်တော့မဖြစ်ခဲ့ပါဘူး။ဘာကြောင့်လဲဆိုတော့စေကန်တခန့်နေတခန့်သွာလာရတဲ့သွာလာရေးစည်းတွေနောက်ကျတော့တချို့ဟိုလှုပ်အားပေးတွေအခမဲ့လှုပ်အားပေးတဲ့ကုသိုလ်ပြုကျင်တဲ့လူတွေရှိတယ်လို့ဟိုကျွန်တော်တို့အခမဲ့လှုပ်အားတော့ပေးကျင်တယ်ဒါပေမဲ့အဖက်ဖက်ကအကြောင်းကြောင့်ဟိုကျွန်တော်တို့လာစားနဲ့
ဝန်ထမ်းတွေခန့်ပိုလဲလိုအပ်လာတယ်ဆိုတာကျွန်တော်သိလာပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ pride လောက်ချင်စိတ်တော်ရှိပေမဲ့နောက်ွယ်ကမိသားစုစည်းဝါးရေးတွေဘဝတိုးတက်ရေးတွေအတွက်ကအလုပ်တစ်ခုလိုလုပ်မှပဲဒါဟာမြဲမှာရေရှည်တည်တံ့ခံခိုင်းမှာဝန်ထမ်းဆိုတာကဒါမှမဟုတ်ရင်လှူအားပေးဆိုတာကလည်းဟိုအမြဲတမ်းဟို10 over မများတော့မှသာလင်ကျွန်တော်တို့ orientation time ကနည်းသွားမှာပါအဲ့လိုနည်းဖို့အတွက်ကျွန်တော်တို့ဝန်ထမ်းတွေခန့်ဖို့လိုလာပြီဆိုတာကျွန်တော် 2014 လလဲလောက်ကနှစ်လဲလောက်ကစတည်လာတဲ့အခါကျတော့ဒီဝန်ထမ်းစိတ်ဆိုတာလည်းတုံးလာပါတယ်အဲ့တော့ကျွန်တော်တို့ကဒီအလူငွေကိုတရားရာခိုင်နှုန်းအလူရှင်တွေကရောက်မယ်လို့ယူဆတာတခုကိုတိတ်တိတ်လေးဟို administrative cost အဖြစ်သုံးလိုက်ရင်ကျွန်တော်တို့ကမရိုးဖြောင်ပါဘူးအဲ့အတွက်ကျွန်တော်ဟာငွေကြေးမူဝါဒ finance policy ဆိုတာဟိုကျွန်တော်နှီးစက်ရာတငယ်ချင်းမိတ်ဆွေပညာရှင်တွေနဲ့တိုင်ပင်ပြီးတော့ကျွန်တော်ဈေးကန်အတွက် finance policy ဆိုတာရေးရပါတယ်အဲ့တော့ administrative cost ဒီ 40% ပေါ့ဟိုဂျန်နဲ့ဟိုလူနာကိုတိုက်ရိုက်ထိတွေ့ရသည် 60% and ဒီတဲ့တော့ဟိုမနေအောင် 60% နဲ့မနေအောင် administrative cost လဲ 40% ထိမများအောင် maximum limit ဆိုပြီးတော့သတ်မှတ်ပြီးတော့ကျွန်တော်တို့ estimated budget တွေဆွဲပြီးတဲ့အခါကျတော့2015နဲ့2016ကိုဖြတ်ကျော်ခဲ့ပါတယ်။လုံးနဲ့တဖြည်းဖြည်းတော့ကျွန်တော်တို့ဈေးမှာအချိန်ပိုင်းစည်ရင်းခိုင်း part time accountant ကြီးတယ်။အဲတခါဒီဟာကိုအလူငွေလက်ခံတဲ့administrative assistant တယောက်ကြီးလာတယ်အဲနောက်တော့တဖြည်းဖြည်းဒါကို external audit နဲ့စစ်တယ်ဆိုတော့ငွေကြေး policy ရတော့ကျွန်တော်ဘက်က strong ဖြစ်သွားတာပေါ့ဒါငွေကြေး policy တစ်ခုပါနောက်တစ်ခုကတော့ကျွန်တော်တို့2015မှာကွန်ပျူတာ software company တစ်ခုနဲ့တည်လာပါတယ်ကွန်ပျူတာ software company ကဟိုဇနီးမောင်နဲ့နှစ်ဦးအားသူ့ရဲ့ဟိုမင်္ဂလာနှစ်ပတ်လဲဆိုပြီးလာလှူရင်းနဲ့အဲကျွန်တော်တို့ဈေးကန်နဲ့စကားပြောပြတဲ့အခါဆရာဒီခေတ်မှာID development ဆိုတာအရေးကြီးပါတယ်အရေးကြီးတဲ့အခါကျတော့ကျွန်တော်တို့ကဒီလူနာတွေရဲ့မှတ်တမ်းကို electronic medical record စနစ်နဲ့လုပ်လိုက်မယ်ဆိုရင်အင်မတန်ကောင်းမွန်တဲ့နိုင်ငံသားတွေမှာလည်းအဲဒီလိုပဲလုပ်ကြတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့ဒါလေးအားနည်းနေသေးတယ်ကျွန်တော်တို့ဒါလေး software လေးစီစဉ်ပေးပါမယ်ဆိုတာနဲ့ကျွန်တော်တို့ခုဈေးကန်မှာဆိုရင်လူနာတွေကို patient ID တွေသတ်မှတ်တယ်သတ်မှတ်ပြီးတဲ့အခါကျ electronic medical record နဲ့မှတ်ထားတဲ့မှတ်တမ်းလောက်ထိကျွန်တော်တို့တိုးတက်လာနိုင်ပါတယ်။ဒါကတော့2013နဲ့2015ထိတိုးတက်လာတဲ့ICT development လေးပါ။နောက်တစ်ခုကတော့ဟိုကျွန်တော်တို့ဟိုအသေးအောင်တဝါဘီဘိုးကာကွယ်ဆေးကိစ္စပါ။အဲ့တော့အသေးအောင်တဝါဘီဘိုးကာကွယ်ဆေးကတော့ကျွန်တော်ဟိုစကနေက2013မစခင်ကနေကဟိုကျွန်တော်ရဲ့ကိုယ်ပိုင်ဈေးကန်လေးမှာကနေကကျွန်တော်စနေနေ့ဆိုရင်တရက်ကိုဟိုတယောက်နှုံငါနေနှစ်ယောက်တယောက်နှစ်ယောက်သုံးယောက်စသဖြင့်ပေါ့မိုင်းကုံသုံးယောက်လောက်ကိုကျွန်တော်ဟိုပတ်စံနဲ့ကျွန်တော်စိုက်ထုတ်ပြီးတော့ကျွန်တော်လှူဒန်းပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်အဖေကနာတာရှိအသေးအောင်တဝါ B ယောဂတဲ့တူဖြစ်တော့ကျွန်တော်ငငယ်လေးကနေအသေးအောင်တဝါ B ဆိုတာနေ့သေးတော့မှလားညသေးတော့မှလားဆိုတော့ကြောက်ရွံ့စိတ်တွေဒါမှမဟုတ်ရင်ဒီအသေးအောင်တဝါ B ဆိုတာရှက်ကြောက်အောင်မှလားသူများအောင်မကူအောင်ဘယ်လိုကာကွယ်ရမလဲဆိုတာတွေကိုယ်အတွက်ကအမြဲတမ်းအိမ်မဆိုးတစ်ခုလိုဖြစ်နေပါဗါတယ်အဲ့တော့ဒီတေးအောင်တော်ဘီနဲ့ပတ်သက်ရင်လူတွေအသိပညာတိုးတက်လာအောင်အသိပညာတိုးတက်လာအောင်နောက်တစ်ခါကျတော့ဟိုတေးအောင်တော်ဘီကာကွယ်ဆေးတွေလူများနိုင်သမျှများများထိုးနှံနိုင်အောင်ဆိုပြီးတော့ကျွန်တော်ဟိုပရိုက်တာမစခင်နဲ့ကျွန်တော်3ယောက်လောက်တစ်ပတ်ကို3ယောက်လောက်ကျွန်တော်ထိုးပြပါဗါတယ်အဲ့တော့ဘီဘိုကာဝစီတလုံးကလည်းတလုံးကို1000လောက်ကြားတဲ့အခါကျတော့3လုံးဆိုတော့3000လောက်ကြားတော့ငွေကြေး limitation ရှိပါတယ်။အဲ့ဒီအချိန်မှာတိုက်ဆိုင်မှုကကျွန်တော် brighter အခမဲ့ဈေးကန်လေးလောက်တဲ့အခါကျတော့ဒီမှာအခမဲ့ဈေးကန်မှာလူလာအပြင်ကျွန်တော်တို့ဘီဘိုကာဝစီအတွက်လည်းလူချင်ပါတယ်ဘီဘိုကာဝစီလည်းထိုးပါဆိုတဲ့အလူရှင်နေနဲ့တွေ့တဲ့အခါကျကျွန်တော်ဝန်တာအားရလက်ခံခဲ့ပါတယ်။အဲ့ဒါနဲ့ကျွန်တော်တို့တစားတစားအသေးအောင်တော့ဘီဘိုကာဝစီကိုဟိုပထမဆုံးစတဲ့အခါကျတော့တန်ငါအပါ30ကိုထိုးနှံပေးလာတာနေစပြီးတော့ခုဆိုရင် 18,000 ကျော်လောက်ရှိပါပြီကျွန်တော်တို့ရဲ့ဟိုအခမဲ့ဈေးကန်ရန်ပုံငွေနဲ့စိုက်ထုတ်ထိုးတာရောနောက်ခုဒီ2016ပိုင်းကျတော့နောက်ထပ်ကံကောင်းတာတစ်ခုကအသေးဖောင်ဒေးရှင်းကအသေးအောင်တော်ဘီကာကွယ်ဈေးတွေကျွန်တော်တို့လိုသလောက်လှူဒန်းနိုင်တဲ့အခါကျတော့ကျွန်တော်ဘက်ကလူအင်အားရေနောက်တစ်ခါကျတော့သွေးစစ်ဆေးမှုတစ်ခုရေဒီနှစ်ခုပဲစိုက်ထုတ်ရတော့ကျွန်တော်လူဦးရေအများများထိုးနိုင်လာပါပြီအဲ့တော့တလကိုအယောက်900လောက်ထိုးပြပါတယ်အဲကျွန်တော်ပြောချင်တဲ့အဲကျွန်တော်ရဲ့အခမဲ့ဈေးကန်ရဲ့အကြောင်းလေးကတော့ဒါပါပဲအဲဒီမှာ
ဟိုအကမဲ့စည်းကမ်းကိုကျွန်တော်ကဟိုတပတ်တလန်းကဟိုလုပ်တဲ့ဟာဖြစ်တဲ့အတွက်ကျွန်တော်ရဲ့ secondary ပေါ့ဟို charity job အနေနဲ့လုပ်တဲ့အခါကျတော့ချွေးရမှုတွေလက်ဟာမှုတွေရှိနိုင်ပါတယ်။အားကြောင့်ဆိုတော့ခေါင်းတစ်လုံးနဲ့စဉ်းစားတဲ့အခါကျတော့လိုအပ်ချက်တွေအားနည်းချက်တွေရှိပါတယ်။အဲ့တော့ကျွန်တော်တို့ကအဖွဲ့အစည်းတစ်ခု organization setup ဖြစ်ပေါ်ရာဆိုတာဝေဖန်မှုတွေ positively criticism တွေရှိမှသာလည်းကျွန်တော်တို့ကတိုးတက်မယ်လို့ယူဆပါတယ်။အဲ့တော့ကျွန်တော်ရဲ့ဒီ documentary film လေးကိုကြည့်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်ဟိုစကားပြောလေးကိုနားထောင်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ဘာတွေထပ်တိုးတက်အောင်လုပ်ကြမယ်ဘယ်လိုလုပ်ကြမယ်ပညာရှင်တွေဘယ်လိုပူးပေါင်းကြမယ်ဆိုပြီးတော့ဒီကံတန်လေးတွေကိုလည်းကျွန်တော်နားထောင်ပါချင်ပြီးနားထောင်နေကြတယ်အဖြူရောင်စိတ်နာတော့တာနေပေါင်းစိတ်ပွဲတည်တော့မုံမြချင်းရဲ့မြတ်သားဆွာအားလုံးနဲ့ကူညီမယ်ကလေးစနာချင်းများပေးဝေးနေဖြူစင်သူများနေစင်နာချင်းများပွက်သီးပေါင်းစီထားတဲ့ဒေါက်တာတင်ကလင်းနေတဲ့ရောင်တော်ဟံဘီဘူးစစ်စစ်ချင်းတွေပြုလုပ်ပေးနေသည်တဲ့ရောင်တော်ဟံဘီဘူးရှိသူများSound shall be lonely, sound shall be clear.